အားလုံးပဲမင်္ဂလာပါရှင်။ကျမကတော့နှွေပကြည်ပါ။ကျမကဒီရုပ်ရှင်ဇာတ်ကားကြီးမှာဆိုလို့ရှိရင်ကျောင်းဆရာလေးကိုအောင်နိုင်ရဲ့ချစ်သူဆရာမလေးအင်းငယ်ဖြစ်တဲ့ပအဝင်တုပ်ဆောင်ထားပါတယ်ရှင်။ကိုကိုအာကြည့်နာလူမမြင်ဘူးလားကြားနာမယ်။အကြိုက်ကိုကိုရင်းတောင်းဖြစ်လာနေတာကိုတွေးကြည့်လို့ပါရှင်။အင်းငယ်ရိုးလည်းကကျမကမျက်နှာသာမပေးဘူးနော်ကိုကို။ပြီးခဲ့တဲ့သတင်းကျွန်းမှာအင်းငယ်ကလည်းမဲယုံကိစ္စရင်းနဲ့မအားကိုကူကလည်းအကြိုက်ပဲလေမဲဆွဲပွဲမှာတခါရဲသူ့ကိုသူလွတ်တော်တဲ့ရောက်တော့မယ်အတိုင်းပဲကျမတို့ဒီ fight data fight ဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးမှာဆိုလို့ရှိရင်အကြံဖက်စစ်ကောင်စီရဲ့မတရားဖိနှိပ်အာဏာသိမ်းမှုကိုပြည်သူလူထုတရက်လုံးကကြပြိုင်နဲ့ထဲတွန်းလှန်ဆန္ဒပြနေတဲ့အချိန်မှာကိုနဲ့မဆိုင်သလိုဖာတိဖာတာနေခဲ့တဲ့နန်းစီဒီယန်ဆရာမလေးအင်းငယ်အနေနဲ့ရုပ်ဆောင်ထားခြင်းဖြစ်ပါတယ်ကိုကိုဒီနေ့နေပြီးတော့မှလေဆန္ဒပြရင်လည်းတရားတော်နဲ့မှန်သွားရဲတဲ့ကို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 လက်ပြန်ဆက်ပြီးတော့အတူတော့မထွက်ရတော့ဘူးနော်မင်္ဂလာဆောင်မှုကတလကျော်လောက်ပဲလို့တော့တာကိုကိုရဲ့ပြီးတော့ကိုရဲ့တဘွားစာလုံးလက်တွဲပေါ်အနေနဲ့ရွေထားတဲ့ချစ်သူကိုတော့မှကိုရဲ့ရီမန်းချက်ပန်းနိုင်ခြင်းမတူတဲ့အတွက်ကြောင့်မို့လို့လက်တွဲဖြုတ်ခဲ့တဲ့ကျောင်းဆရာမတယောက်ဖြစ်ပါတယ်ရှင်အင်းငယ်စီတင်လုပ်ပြီလားဒီနေ့ဆန္ဒပြတဲ့နေရာမှာကိုကိုအင်းငယ်ကိုလိုက်ရှာကြည့်သေးတယ်။လူတွေကလည်းများတော့ကိုကိုမတွေ့လိုက်ဘူး။ကိုကိုစီဒီယန်နာတွေစီဒီမန်နာတွေအင်းငယ်မသိဘူးကိုကို။စိတ်လဲမဝင်စား။နိုင်ငံနဲ့အင်းငယ်တခုခုတည်းကကိုကိုပြပြသာရွေးလိုက်တော့လေ။ကိုကိုအင်းငယ်ကိုမျက်မျက်နှုံနှုံအယံအချစ်တဲ့အင်းငယ်။ဒါပေမဲ့ကိုကိုနိုင်ငံကိုပဲရွေးချယ်ပါလေ။ရရဆက်တယ်တိလာကိုကိုအင်းငယ်အရမ်းမုန်းတယ်ကျမတို့ဒီ fight data fight ရုပ်ရှင်ဇာတ်ကားကြီးကိုဆိုရင်ငွေရေးကြေးပိုင်းဆိုင်ရာဤပညာပိုင်းဆိုင်ရာအစရှိသဖြင့်အခက်အခဲပေါင်းစုံကြားကနေပြီးတော့ကျမတို့ပြည်မြောက်တီအဖြစ်အောင်မြင်အောင်ဝိုင်းဝန်းပြီးတော့ဂျိုးပန်းဆောင်ရွက်ခဲ့ကြရတာပဲဖြစ်ပါတယ်ရှင်ကျမတို့ဒီ fight data fight ရုပ်ရှင်ဇာတ်ကားကြီးကို CDN ဝန်ထမ်းတွေတော်လှန်ရေးရဲဘော်တွေနိုင်ငံရေးသမားဟောင်းကြီးတွေအစရှိသဖြင့်ကဏ္ဍအသီးသီးကအမှုပညာဝါဒနာရှင်တွေကနေပြီးတော့ဝိုင်းဝန်းပြီးတော့ပံ့ပိုးတရုပ်ဆောင်ပေးထားတာပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ကျမတို့ရဲ့ဒီ fight data fight ရုပ်ရှင်ဇာတ်ကားကြီးကိုကနေဒါ၊ဂျမေကာနဲ့ဆစ်ဒနီနိုင်ငံတွေမှာပြသခဲ့ပြီးဖြစ်ပါတယ်။ဆက်လက်ပြီးတော့စင်ကာပူနိုင်ငံ၊ဂျပန်နိုင်ငံနဲ့ထိုင်းနိုင်ငံတို့မှာလည်းအသီးသီးဆက်လက်ပြသသွားဖို့ရှိပါတယ်။မလေးရှားနိုင်ငံမှာလည်းပြသဖို့အတွက်စီစဉ်ထားပါတယ်ရှင်။အေယာဝတီတိုင်းတက်ရင်တက်ဖွဲ့တွေရဲ့ရန်မုံငွေအတွက်ရည်ရွယ်ပြီးရိုက်ကူးထားတဲ့ကျမတို့ဒီ fight data fight တော်လန်ရုပ်ရှင်ဇာတ်ကားကြီးကိုကမ္ဘာနေရအသီးသီးမှာရှိကြတဲ့ကျမတို့ရဲ့ပြည်သူတွေအနေနဲ့เนาะလာရောက်ကြည့်ရှုအားပေးကြဖို့အတွက်နဲ့ဝိုင်းဝန်းအားဖြည့်ပေးကြဖို့အတွက်ကိုကျမဒီညာနေပြီးတော့မေတ္တာရက်ခံတောင်းဆိုချင်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်